ခန်းတစ်ဗုဒ္ဓဝါဒနှင့်စဉ်စားဝေဖန်မှုမြန်မာနိုင်ငံသည်ဗုဒ္ဓဘာသာထွန်းကားသောနိုင်ငံဖြစ်၍မြန်မာတို့သည်အများအားဖြင့်ဗုဒ္ဓဘာသာကိုယုံကြည်ကြ၏ဤသို့ယုံကြည်ကြခြင်းမှာပဒါနာအဖြစ်မျိုးရိုးစင်ဆက်ဗုဒ္ဓဝါဒီများဖြစ်ခဲ့ကြသောကြောင့်ဖြစ်၏တနည်းဆိုသောမြန်မာတို့သည်ကဘာပေါ်ရှိအခြားဘာသာဝင်များနီးတူမြို့ဖလာဗုဒ္ဓဘာသာဝင်များဖြစ်ကြ၏ဗုဒ္ဓဝါဒကိုမိဘများကယုံကြည်သောကြောင့်မဟုတ်ဘဲပညာဉာဏ်ဖြင့်ဆင်ခြင်သုံးသပ်ပြီးမှလက်ခံယုံကြည်သောမြန်မာဗုဒ္ဓဝါဒီတို့မှအလွန်နှဲပါလာကြောင်းယုံမှားပွေရာမရှိချေတို့ရာတွင်ကပ္ပဘာသာအယူဝါဒများတွင်မိတိဘာသာဝါဒသည်စဉ်စားဝေဖန်မှုကိုအများဆုံးအားပေးပါသနည်းမိတိဘာသာတရားသည်လူတို့အားအဆအဆအရာရာကိုစဉ်စားဆင်ခြင်ပြီးမှလက်ခံယုံကြည်ရန်အလေးအနက်ဟောကြားခဲ့ပါသနည်းဟုမိဘကဗုဒ္ဓဝါဒကိုကျွန်ုပ်တို့ညွန်ပြရပေလိမ့်မည်ဗုဒ္ဓဝါဒသည်ပစ္ဆတံဝေဒီတဘောဟူသောတရားတော်ဤဂုဏ်နှင့်အညီမိမိပညာဉာဏ်ဖြင့်သိမြင်နားလည်ပြီးမှလက်ခံယုံကြည်ရမည်ဝါဒဖြစ်၏အင်ဂௌတရနိကေ၌ဗုဒ္ဓသည်ကာလာမအမျိုးသားတို့အားအကျဉ်စကားသည်ရှေးအစဉ်အလာစကားဖြစ်သောကြောင့်တော်လကောင်းမိမိတို့တင်ကြားထားသောစာပေကျမ်းဂန်နှင့်ကိုက်ညီသောကြောင့်တော်လကောင်းမိမိတို့နှစ်သက်ကျေနပ်သောကြောင့်တော်လကောင်းမိမိတို့ကြည်ညိုလေးစားသောဆရာယဟန်ပုံသားတို့စကားဖြစ်သောကြောင့်တော်လကောင်းထိုစကားကိုမျက်စိမိတ်လက်ခံခြင်းမပြုဘဲအကောင်အဆိုးအကြောင်းအကျိုးကိုဝေဖန်ဆန်းစစ်ပြီးမှလက်ခံယုံကြည်ကြရန်ဟောတော်မူ၏ဗတ္တိယမင်းသားအာလီထိုနီးအတူဟောတော်မူ၏အင်ဂௌတရနိကေစတုကနိပတ်ဗတ္တိယလိစဝီတုတ်စင်စစ်ဗုဒ္ဓသည်တပိယဟန်တို့ကမိမိအားကြည်ညိုသောကြောင့်မိမိတရားကိုလက်ခံယုံကြည်ခြင်းကိုမလိုလားကြည်ယဟန်တို့တင်တို့သည်ငါဖျားကိုကြည်ညိုလေးစားသဖြင့်ငါဤတရားကိုလက်ခံယုံကြည်ခြင်းသည်မသင်တင်တို့သည်ကိုယ်တိုင်ဉာဏ်ဖြင့်ထိုးထွင်းသိမြင်သောတရားကိုသာလျှင်ယုံကြည်ကြသည်မဟုတ်လောမိဇိမာနိကေမဟာတနာတင်ခရတုတ်ထို့ကြောင့်ဗုဒ္ဓသည်မိမိ၏သာသနာသို့အခြားသောဘာသာဝါဒီများအလျင်စလိုကူးပြောင်းခြင်းကိုအားပေးတော်မမူခြင်းဝိနည်းပိတကမဟာဝတ်၌တိဋ္ဌိဖြစ်ဖူးသောသူသည်ယဟန်ပြုလိုပါကလေးလတိတိဆိုင်းငံ့ရမည်ဟုဆိုထား၏ဥပါလိတကြွယ်နှင့်တိဟစစ်သူကြီးတို့သည်ဖျားရှင်ဤတရားကိုအလွန်နှစ်သက်သဖြင့်ဤကန္တအယူကိုစွန့်၍အတ္တထဆုံးဥပါဒကာအဖြစ်မှတ်ယူရန်လျှောက်ထားသောအခါဖျားရှင်သည်ထိုသူတို့အားလေးလေးနက်နက်စဉ်စားဆင်ခြင်ပြီးမှမိမိ၏တရားကိုတတ်ဝင်ယုံကြည်ရန်တတိပေးတော်မူ၏မိဇိမာနိကေဥပါလိတုတ်နှင့်ဝိနည်းပိတကမဟာဝတ်ဗုဒ္ဓ၏အလိုအားဖြင့်ဗုဒ္ဓတရားကိုဗုဒ္ဓထံမှကိုယ်တိုင်ကြားသိရသောသူသည်ပင်စင်ချင်းသုံးသက်ပြီးမှလက်ခံယုံကြည်သင့်သည်ဆိုပါကအရှင်အာနန္ဒာအရှင်ကတ္တပစသောတပိတာဝကများထံမှသင့်ကြားသိရသောဗုဒ္ဓဒေသနာများကိုတာ၍ဝေဖန်စိစစ်ရန်လိုပေလိမ့်မည်ညာစွာသောဗုဒ္ဓဒေသနာများသည်အရှင်အာနန္ဒာထံမှသင့်ကြတိရသောဒေသနာများဖြစ်၏တို့ရာတွင်အရှင်အာနန္ဒာကိုယ်တိုင်ကတဆင့်ကြားကိုမြည်သောတဆင့်ကြားကိုယုံကြည်သောအားဖြင့်ကျင့်သောဆရာအားကောင်းစွာကြားခြင်းသည်ဖြစ်၏မကောင်းသဖြင့်ကြားခြင်းသည်လည်းဖြစ်၏ကြားတိုင်သောအချင်းရာအားဖြင့်လည်းဖြစ်၏ကြားသည်မှတပါသောအချင်းရာအားဖြင့်လည်းဖြစ်၏ဟုမိန့်ဆိုဘူး၏
မဇ္ဈိမနိကေတန်တကာတုတ်ယဟန်တို့ဤတရားတို့ကိုယုံကြည်ခြင်းနှစ်သက်ခြင်းတဆင့်စကားကြားခြင်းကြံစီခြင်းဖြင့်တိအပ်သည်မဟုတ်ပညာဖြင့်တွေ့မြင်၍တိအပ်ကုန်သည်သာဖြစ်၏တလာယတနာတန်ယုတ်ပရိယာယတုတ်ဗုဒ္ဓဓမ္မသည်တိမ်မွေ့နံ့နေသောကြောင့်ပညာဉာဏ်ဖြင့်လေ့လာခြင်းမပြုပါကမိမိယယသိရှိနားလည်ရန်ခဲယင်း၏နားလည်ရန်ခဲယင်းသဖြင့်ဗုဒ္ဓတရားကိုမှားယွင်းစွာခံယူထားပါကမွေကိုမစင်ခြင်းပဲဖန်တော်သူကဲ့သို့အကျိုးရုပ်ပေလိမ့်မည်မစ္စည်းမာနိကေအလဂတ်တုပမတုတ်ဤနေရာ၌ပိဋကတ်စာပေကိုနှံ့နှံ့ဆက်ဆက်ဖတ်ရှုလေ့လာမှုနှင့်စင်ခြင်းသုံးသပ်မှုနည်းပါးသောကြောင့်ယုံမားပွေရာဖြစ်နေသောမြမာတို့၏အစဉ်အလာဘာသာရေးယုံကြည်ချက်တစ်ခုနှင့်ဓလေ့ထုံးစံတစ်ခုကိုဖော်ပြပါအံ။ဗုဒ္ဓသည်ကဆုံလာပြီနေ့၌ပရိနိဗ္ဗာန်ပြုတော်မူသည်ဟုမြမာဗုဒ္ဓဝါဒီတို့ယုံကြည်ကြ၏။အထောက်အထားမှာဇိနထပကာတနီကျမ်းနှင့်အခြားဗုဒ္ဓဝင်ကျမ်းများဖြစ်၏တို့ရာတွင်ဗုဒ္ဓဝင်ကျမ်းပြုစရာတို့မိဉျမ်းပြုသောမဟာပရိနိဗ္ဗာန်သုံးနိုင်မူဖျားရှင်ပရိနိဗ္ဗာန်ပြုသောနေ့အမည်ကိုဖော်ပြမထားကြစင်စစ်ပိဋကတ်စာပေ၌ဗုဒ္ဓ၏ဘဝဖြစ်စဉ်များနှင့်ဆက်လျင်း၍ခုနှစ်လရက်များလုံးဝပြဆိုထားခြင်းမရှိကြမဟာပရိနိဗ္ဗာန်တုတ်အဆိုအဖြစ်ဗုဒ္ဓသည်ရာဇကြိုပြည်အနီးဝေလူဝရွာ၌နောက်ဆုံးအကျိန်ဝါဆိုတော်မူ၏ထို့နောက်ဝေတာလီပြည်အနီးစာပါလစေတီအရက်၌မာနတ်အားငါဖရာသည်ယနေ့မှနောက်သုံးလလွန်မြောက်သောနေ့၌ပရိနိဗ္ဗာန်ပြုမည်ဟုမိန်ကြား၏ထို့သို့မိန်ကြားသောအချိန်မှဝါဆိုနေစဉ်ဒုမဟုတ်ဝါမအထတွင်ဖြစ်ပေလိမ့်မည်တို့ဖြစ်၍ဗုဒ္ဓပရိနိဗ္ဗာန်ပြုသောလသည်အောက်တိုဘာလ2ဇန်နဝါရီလတို့မဟုတ်ထိုနှစ်လအကြာတလလဖြစ်တန်ရာ၏မေလကဆုံလမဖြစ်တန်ရာမေလဖြစ်ပါကဖျားပရိနိဗ္ဗာန်စံဃာနီးတွင်ကုတိနာယုံဥယျာဉ်၌အင်ဂျင်ပန်းများအခါမဲ့ပွင့်သည်ဆိုသောစကားသည်မှားရာ၏အဘဲကြောင့်ဆိုသောအိန္ဒိယရုခဗေဒပညာရှင်တို့၏စူးစမ်းချက်အရာထိုပန်းမျိုးသည်တဘာဝအဖြစ်ဧပယ်မေလောက်၌ပွင့်တက်၍ကဆုံလမဟုတ်သောလများ၌ပွင့်မှသာအခါမဲ့ပွင့်သည်ဟုဆိုရပေလိမ့်မည်စင်စစ်ခရစ်တကရစ်600စုလောက်ကအိန္ဒိယပြည်သို့ရောက်ရှိခဲ့သောတရုတ်ခရီးသည်ဟီယန်ဆိုင်ဤမှတ်တမ်း၌ထိုအခါကတပ္ပထဝါဒီခေါ်ဗုဒ္ဓဝါဒီတို့သည်အောက်တိုဘာသို့မဟုတ်နိုဝင်ဘာလ၌ဖျားပရိနိဗ္ဗာန်ပြုသည်ဟုယုံကြည်ကြကြောင်းဖော်ပြထား၏မြမဗုဒ္ဓဝါဒီတို့ဆင်ခြင်သုံးသက်တင်သောဘာသာရေးတလိထုံးစံတစ်ခုမှာကလေးသူငယ်များကိုရှင်ပြုသောထုံးစံဖြစ်၏မြမတို့သည်မိမိတို့၏သာသမီများကိုအသက်ငယ်ရွယ်စဉ်ရှင်ပြုလေးရှိကြ၏ဝီနိပိတကမဟာဝတ်၌ဗုဒ္ဓကကြီးချောက်လန့်ခြင်းကစွန့်နိုင်သောသူငယ်တို့အားရှင်ပြုနိုင်သည်ဟုမိန့်တော်မူသည်ဆို၏စင်စစ်အသက်4-5နှစ်ရှိသောကလေးသည်ပင်ကြီးကိုချောက်လန့်နိုင်စွမ်းရှိရကထိုစကားသည်ဗုဒ္ဓ၏စကားအမှန်ဖြစ်ပါ၏လောဟုတန်တရားဖြစ်ဖွယ်ရှိ၏မိတို့ဖြစ်စေ၎င်းမှာဝီနီပါဠိတော်၌လာသောပြည့်ညက်ချက်နှင့်ဆန့်ကျင်လျက်ရှိ၏ဝီနီပိတက၌ဗုဒ္ဓသည်ယဟန်တို့အားအသက်35နှစ်မပြည့်သေးသောသူငယ်အားရှင်မပြုအပ်ရှင်ပြုသောယဟန်အားဒုက္ကတ်အာပတ်တင့်စေဟုပြည့်ညက်တော်မူ၏ဤပြည့်ညက်တော်မူချက်မှာလျော်ကန်တင့်မြတ်လာပေ၏ရှင်သာမဏေအဖြစ်သည်တက်သည့်လိမ္မာသောအရွယ်သို့ရောက်ရှိပြီးဖြစ်သည့်သူငယ်များအဖို့သာလျင်အကျိုးရှိ၏ယခုကာလ၌
မျာကရှင်ပြုသောသူငယ်များမှာအများအားဖြင့်အသက်ငယ်ရွယ်ဉာဏ်နုနယ်သေးသောသူများဖြစ်ရကပါဒာယိပနိုင်တစုံတရာထူးခြားပြောင်းလဲခြင်းမရှိခြင်းတို့ဖြစ်၍ယခုခေတ်လူငယ်များသည်အားလုံးလိုလိုရှင်သာမဏေဖြစ်ခဲ့ကြပူပါလျက်ပါဒာယိအတိတရားခေါင်းပါနေကြ၏မိဘများသည်မိမိတို့ပြုသောကောင်းမှုအတွေ နှစ်သိမ့်ကျင့်တတ်ကြပေပြီးတို့ရာတွင်ကလေးကိုရှင်ပြုခြင်းသည်မိဘများ၏ကျေနပ်မှုကုသိုလ်ရမှုအတွက်ဖြစ်ပါသလောကလေး၏အကျိုးစီးပွားသာသနာတော်၏အကျိုးစီးပွားအတွက်ဖြစ်တင်သည်မဟုတ်ပါလောဟုမေးပွေရှိ၏ဤတို့လျင်အချို့သောမြမဘာသာ၏အယူနှင့်အပြုအမူများမှာစဉ်စားဝေဖန်ပွဲရာဖြစ်၏ တို့ရာတွင်လူတို့သည်မိမိတို့ယုံကြည်ချက်များကိုကိုယ်တိုင်ဝေဖန်ဖို့ဝေစွာသူတစ်ပါးကဝေဖန်သည်ကိုပင်လက်မခံနိုင်ကြကြေယခုခေတ်စိတ်ပညာတရားအရထို့သို့လက်မခံနိုင်ပြီးမခံနိုင်မှုသည်အတိပညာအောက်ခြေလွတ်နေသောကြောင့်ဖြစ်၏ဥပမာကဘာကြီးလုံးသည်ဆိုသောစကားမှာရေစရာဖြစ်သည်မှားသည်ဟုအကယ်၍လူတဦးကဆိုလျင် ကျွန်ုပ်တို့မှာလုံးဝစိတ်တုံလုံးမီမဟုတ်အဘဲကြောင့်ဆိုသောထိုစကားမှာကျွန်ုပ်တို့စင်ချင်းသုံးသပ်ပြီးမှလက်ခံထားသောစကားဖြစ်၏ဘာသာရေးယုံကြည်ချက်များမှာကထို့သို့မဟုတ်အများအားဖြင့်မဆူဆမ်းမစင်ချင်ပဲလက်ခံထားသောအချက်များဖြစ်၍ဝေဖန်ဆန်းစစ်မှုကိုဒီမခံနိုင်ဖြစ်တတ်၏ထို့ကြောင့်ဥယောပါတိုင်၌ ဘာသာတရားကိုအကျွမ်းမဲ့ယုံကြည်သောရှေးအခါကဘာသာတရားနှင့်ဆန့်ကျင်ဘက်စကားပြောသောသိပ္ပံပညာရှင်များသည်နှိတ်ကိုချင်းခံကြရ၏။ဘာသာရေးအယူသီးမှုကြောင့်ဘာသာရေးစစ်ပွဲကြီးများဖြစ်ပွားခဲ့၏။ဗုဒ္ဓဝါဒသမိုင်း၌ဘာသာရေးစစ်ပွဲများမရှိဘဲဘာသာရေးစိတ်တဘောတာကြီးမှုအတွက်အာတောကမင်းကဲ့သို့သော ကပ္ပစံပြပုဂ္ဂိုလ်များပေါ်ထွက်ခဲ့၏။စင်စစ်ဘာသာရေးစိတ်သဘောထားကြီးမှုသည်ဗုဒ္ဓအလေးနက်ဟောခဲ့သောတရားဖြစ်၏။ယဟန်တို့သူတစ်ပါးတို့က"ငါ၏အပြစ်ကိုဖြစ်စေ၊တရား၏အပြစ်ကိုဖြစ်စေ၊တန်ခါ၏အပြစ်ကိုဖြစ်စေ"ပြောကြသောကြောင့်သင်တို့အမျက်ထွက်မီနှလုံးမသာမီဖြစ်လျင်သင်တို့အာသာအန္တရာယ်ဖြစ်၏။သင်တို့သည် သူတပါးတို့၏စကားကောင်းစကားဆိုးကိုသိနိုင်ကြမည်မဟုတ်ဒီကနိကေပြမဇာလာတုတ်အကယ်၍ကျွန်ုပ်တို့ခံယူထားသောဗုဒ္ဓဝါဒသည်မှန်ကန်သည်ဟုဆွဲဆွဲမြဲမြဲယုံကြည်ပါကသူတပါး၏ဝေဖန်စစ်စစ်မှုကိုခံနိုင်ရပေလိမ့်မည်ထို့သို့ခံနိုင်ရှိရန်ယုံကြည်ချက်သည် မိမိကိုယ်တိုင်စေငှုတေချာစွာလိလာမှုလွတ်လပ်စွာစင်ချင်သုံးသပ်မှုပေါ်၌အခြေတည်ရမည်ဖြစ်၏။ဤတွင်စင်ချင်သုံးသပ်မှုကိုပိတ်ပင်တားဆီးတတ်သောအစွဲနှစ်ခုကိုတတိပြုသင့်၏။ပထမအစွဲမှာဝါဒအစွဲဖြစ်၏။အချို့လူတို့သည်ဗုဒ္ဓဝါဒကိုလိလာသောအခါမိမိတို့၏မူလရှိရင်စွဲဝါဒကိုပိတကက်ကျမ်းဂန်များထဲ၌ မြင်နေတတ်ကြ၏။တို့ဖြစ်၍တချို့ကွန်မြူနစ်များကဗုဒ္ဓဝါဒကိုယုတ်ဝါဒဖြစ်သည်ဟုပြောဆိုကြ၏။အချို့ဗုဒ္ဓဝါဒီတို့မှာမူဗုဒ္ဓဟောကြားသောတရားများထဲမှတစ်ခုတည်းသောတရားဥပမာအနတ္တတရားသို့မဟုတ်ကမ္မဝါဒကိုအစွဲဥပါဒံဖြစ်နေတတ်ကြ၏။ယဟန်တို့ တင်တို့သည်ဤအယူသည်သာမှန်၏အခြားအယူအလုံးသည်အချီနိဒာသည်ဟုမဆွဲမှတ်သင့်ဤသည်မှာပိတကက်စာပေ၌ထပ်တလဲလဲတွေ့ရသောဗုဒ္ဓ၏တတိပေးချက်ဖြစ်၍ယင်းအကြောင်းကိုဆံယာနောက်အခန်းများ၌အကျယ်ရေးသားပါအံ။ထိုဩဝါဒနှင့်အညီဗုဒ္ဓဓမ္မကိုလိလာရ၌အတိအမြင်အမျိုးမျိုးဖြင့်ဝေဖန်ရေးသားထားသော ဗုဒ္ဓကျမ်းစာအုပ်များကိုဖတ်ရှုသင်၏အချို့စာအုပ်များကိုမိမိ၏ယုံကြည်ချက်နှင့်ဆန့်ကျင်သည်ဆိုပြီးပြစ်ပယ်မထားသင့်ကြ။
တို့ရာတွင်မိတို့သောစာပေကျမ်းဂန်ပင်ဖြစ်စေရေးသားသောပုဂ္ဂိုလ်၏အသိပညာကျွယ်ဝမှုထင်ပေါ်ကျော်ကြားမှုစသည်တို့ကိုအကြောင်းပြု၍ပုဂ္ဂိုလ်ဆွဲတတ်သက်ဖြင့်မလေ့လာသင်ချေဤပုဂ္ဂိုလ်ဆွဲသည်စဉ်စားစဉ်ချင်ဉဏ်ကိုပိတ်ဖုံးတတ်သောဒုတိယအဆွဲဖြစ်၏မိမိအားကြည်ညိုမှုတတ်သက်ဖြင့်မိမိဤတရားကိုလက်ခံခြင်းမပြုရန်မိန့်ကြားသောဗုဒ္ဓဤစကားအရာဗုဒ္ဓဓမ္မသည်ပုဂ္ဂိုလ်ဆွဲနှင့်မိမြဆန့်ကျင်ကြောင်းထင်ရှား၏တို့ဖြစ်စေကာမူဗုဒ္ဓဝါဒီတို့သည်အများအားဖြင့်အရှင်ဗုဒ္ဓဂေါသစသောအထာကထာဆရာများ၏စကားကိုမစင်ချင်ဘဲအကျွင်းမဲ့လက်ခံယုံကြည်တတ်ကြ၏ဤနေရာ၌ကျွန်ုပ်တို့ဝေဖန်ဆန်းစစ်ရန်လိုသောအရှင်ဗုဒ္ဓဂေါသ၏စကားတရက်ကိုဖော်ပြပါအံ့အခါတစ်ပါး၌ဗျမနအမျိုးသားယဟန်ညီနောင်နှစ်ဦးသည်ဗုဒ္ဓအားအရှင်ဖုရားယခုအခါယဟန်တို့သည်အမိအနွယ်ဆက်အမျိုးမျိုးရှိ၍မိမိတို့ဘာသာဖြင့်မြတ်စွာဘုရား၏စကားကိုဖျက်ဆီးပါကုန်၏တို့ဖြစ်၍ကျွန်ုပ်တို့သည်မြတ်စွာဘုရား၏စကားကိုတက္ကတဘာသာဖြင့်တင်ပါကုန်အံ့ဟုလျှောက်ထား၏ထိုအခါဗုဒ္ဓသည်ထိုယဟန်တို့ကိုကဲ့ရဲ့တော်မူပြီးလျင်ယဟန်တို့ငါဘုရား၏စကားကိုတက္ကတဘာသာဖြင့်မတင်အပ်တင်သောယဟန်အားဒုက္ကအာပတ်တင်၏ယဟန်တို့ငါဘုရား၏စကားကိုမိမိဘာသာဖြင့်တင်ယူခြင်းကခွင့်ပြု၏ဟုမိန့်တော်မူ၏ဝိနယပိတကဆူလဝတ်ခௌတကခန္တကအရှင်ဗုဒ္ဓဂေါသသည်ဝိနီပါဠိတော်လာတကာယနိရုတ်တိယပတ်ကိုမိမိတို့ဘာသာဖြင့်ဟုမပြန်ဆိုဘဲမြတ်စွာဘုရား၏မာကဒဘာသာစကားဟူ၍ဖွင့်ဆိုခဲ့၏ဤပြန်ဆိုချက်လွယ်မာကြောင်းတရုတ်ဘာသာသို့ပြန်ဆိုထားသောမြောက်ပိုင်းတက္ကတပိတကကျမ်းများ၌ထင်ရှား၏ထိုကျမ်းများ၌အထက်ပါဝိထုပါရှိသောဒေသနာမူကွဲ၅ခုကိုတွေ့ရပေရာထိုဒေသနာအလုံး၌ဗုဒ္ဓကယဟန်တို့အားမိမိတို့ဘာသာစကားဖြင့်တရားတော်ကိုတင်ကြားရန်ခွင့်ပြုကြောင်းဖော်ပြထား၏ပိဋကတ်ကျမ်းတစ်စောင်၌မူဘုရားရှင်ကငါဤတရားကိုတက္ကတဘာသာဖြင့်ဟောပြောပြုစုမှမှန်လိမ့်မည်ဟုမယူဆကြနှင့်လူရင်းအတိတ်ဘယ်ကိုမှန်ကန်စွာဖော်ပြမှုသည်သာလျှင်ပဌာနာဖြစ်သည်ထို့ကြောင့်လူတို့နားလည်သဘောပေါက်အောင်မိသည့်ဘာသာစကားနှင့်မဆိုဟောပြောနိုင်သည်ဟုမိန့်တော်မူကြောင်းပြဆိုထား၏တက္ကတဘာသာစကားသည်ဗျမနတို့၏ဘာသာစကားဖြစ်၍ဗျမနမျိုးယဟန်ညီနောင်ကဗုဒ္ဓတရားကိုမိမိတို့ဘာသာစကားဖြင့်ဆောင်လိုကြခြင်းမှာမထူးဆန်းကြတို့ရာတွင်ဗုဒ္ဓ၏အလိုဆန္ဒသည်ကမိမိ၏တရားကိုဖြန့်ချီရာ၌လူအများသုံးဘာသာစကားဖြစ်သာဟောပြောတင်ကြားရမည်ဟူ၍စီကံမတတ်မတ်ပဲအချိန်ဤအရဘာသာစကားအမျိုးမျိုးကိုသုံးဆွဲရန်ဖြစ်၏စင်စစ်ရှေးအိန္ဒိယပြည်၌ဗုဒ္ဓဝါဒပြန့်ပွားမှုသည်ဗုဒ္ဓနှင့်တပည့်ယဟန်တို့ကတရားနာပရိသတ်၏ဒေတန္တရဘာသာစကားကိုသုံးဆွဲခြင်းကြောင့်ဖြစ်တန်ရ၏ထို့အပြင်အစစအရာရာအစွဲဥပါဒံကင်းသောဗုဒ္ဓသည်အတို့လျင်မာကတဘာသာ၌အစွဲဥပါဒံရှိနိုင်ပါမည်နီတို့ဖြစ်၍အိန္ဒိယပါဠိပညာရှင်တဦးကဓမ္မဒေသနာကိုမာကတဘာသာဖြစ်သာဆောင်ရမည်အခြားဘာသာစကားများမှာမိစ္ဆာဒိဋ္ဌိဘာသာစကားများဖြစ်သည်ဆိုသောစကားမှာဗုဒ္ဓ၏တမ္မာဒိဋ္ဌိဝါဒဝိပစ္ဆဝါဒနှင့်ဆန့်ကျင်၍ယုတ်တိကင်းမဲ့သောစကားဖြစ်၏ဗုဒ္ဓဤစကားမဖြစ်နိုင်ခြင်းဟုရေးသားခဲ့၏။ဥရောပပညာရှင်တို့၏အဆိုအဖျင်မာကဒစကားသည်ပါဠိစကားနှင့်တခြားစီဖြစ်၍ရှင်ဗုဒ္ဓဂေါသကမူယင်းတို့ကိုဘာသာစကားတစ်မျိုးတည်းဖြစ်သည်ဟုမှတ်ယူဟန်ရှိ၏။မိတို့ဖြစ်စေမြမဗုဒ္ဓဝါဒီတို့သည်အရှင်ဗုဒ္ဓဂေါသ၏စကားနှင့်အညီဗုဒ္ဓဒေသနာများကိုပါဠိဘာသာဖြင့်
mula adai tashi tindi hu swe mat tha do cha shi ka pitakat ko myama ba da do long wa ma pyan so ke chin phit tan ya yi tho cha buddha wadi do di shi athakatha sia do i chan mya ne yakhu khit buddha sa be pinya shin do i sa au mya ko phat shu le la tin di man do le tu do i yi ta chan mya ko sin chin tong tat bi ma lak khan tin yi ပုံမအရေးကြီးဒီကဗုဒ္ဓတရားကိုကောင်းစွာသိရှိနားလည်ရန်မူလပင်မပိဋကတ်စာပေကိုဖတ်ရှုလေ့လာရပေလိမ့်မည်ယခုအခါမြန်မာသို့မဟုတ်အင်္ဂလိပ်ဘာသာသို့ပြန်ဆိုထားသောထေရဝါဒပိဋကတ်စာပေများကိုကျွန်ုပ်တို့ဖတ်ရှုလေ့လာခွင့်ရရှိပေပြီတို့ရာတွင်ပိဋကတ်စာပေသည်ကျယ်ဝန်း၍နှံ့နှံ့ဆက်ဆက်ဖတ်ရှုရန်မလွယ်ကူကြီတို့ဖြစ်၍ပိဋကတ်သုံးပုံကိုအစာအဆုံးမလေ့လာဘဲအချို့သောအစိပ်ပိုင်းများကိုလေ့လာခြင်းဖြင့်ဗုဒ္ဓဓမ္မကိုခြေခြေမြင့်မြင့်သိရှိနားလည်နိုင်ပါမည်လောနားလည်နိုင်မည်ဆိုပါကပထမဦးစွာလေ့လာအပ်သောထိုအပိုင်းသည်မိသည့်အပိုင်းဖြစ်ပါသနည်းဟုစူးစမ်းရန်လိုအပ်ပေသည်မြန်မာနိုင်ငံ၌အဘိဓမ္မာပိဋကတ်သည်ဗုဒ္ဓဝါဒီတို့၏အထူးအလေးဂရုပြုခြင်းကိုခံရ၏အဘိဓမ္မာကျမ်းများ၌ဗုဒ္ဓဓမ္မ၏အစီအနှစ်အများဆုံးပါရှိသည်ဟုကြည်ကြ၏ဥရောပနှင့်အမေရိကန်နိုင်ငံများ၌မူတုတ်တန်ပိဋကတ်ကိုဦးစားပေး၍လေ့လာကြ၏နိကေ၅ကျမ်း၌ဗုဒ္ဓဟောသောအခြေခံတရားအလုံးကိုတွေ့ရှိနိုင်သည်ဟုယူဆကြ၏မြန်မာနိုင်ငံ၏ပရိယတ်တိစာပြန်ပွဲများ၌အဘိဓမ္မာကိုအရေးပေး၍အနောက်နိုင်ငံဗုဒ္ဓကျမ်းစာအုပ်များမှညကေကျမ်းများကိုမိဉဏ်ပြု၍ရေးသားထားသောစာအုပ်များဖြစ်၏မိသည့်ပိဋကတ်ကဗုဒ္ဓဓမ္မာကိုပုံမူဖော်ညွှန်းသည်သို့မဟုတ်ဗုဒ္ဓတရားအစစ်အမှန်နှင့်ပုံမူနှိစက်သည်ဗုဒ္ဓတရားလေ့လာရာ၌မိသည့်ပိဋကတ်ကျမ်းစာကပုံမူအရေးပါသည်ကိုသိရှိရန်ရှေးဦးစွာပါဠိပိဋကတ်စာပေ၏တမိုင်းကိုလေ့လာရပေမည်ပိဋကတ်စာပေသည်ယခုအခြေသို့မိသို့ရောက်ရှိလာသည်ဗုဒ္ဓလက်ထက်ကမိသည့်အခြေ၌ရှိသည်ဗုဒ္ဓပရိနိဗ္ဗာန်ပြုပြီးနောက်ကာလ၌မိသို့ပြောင်းလဲလာသည်တက္ကတပိဋကတ်စာပေနှင့်မြည်တို့ကွဲလွဲသည်အရှိတိုင်းရှေးဟောင်းဘာသာစာပေအယူဝါဒများကိုလေ့လာသောအနောက်နိုင်ငံပညာရှင်တို့၏သုတေသနပြုချက်များအရမြည်တို့သိရသည်စသည်တို့ကိုစူးစမ်းလေ့လာရပေမည်ဤတို့ဘာသာဆွဲပုဂ္ဂိုလ်ဆွဲမရှိဘဲပိဋကတ်တမိုင်းပိဋကတ်စာပေကိုစေငုတေချာစွာလေ့လာ၍စင်ချင်းသုံးသက်ခြင်းဖြင့်ရရှိအပ်သောဗုဒ္ဓဓမ္မသည်မိယိုဖလာဗုဒ္ဓဝါဒထက်အစဉ်အတန်းပုံမူမြင့်မားပေလိမ့်မည်အခြေခံခိုင်မာသောကြောင့်ဣဟိပတ္တိကောဟုသောဂုံတော်နှင့်အညီဝေဖန်ဆန်းစစ်မှုကိုခံနိုင်သောဗုဒ္ဓဓမ္မဖြစ်ပေလိမ့်မည်